င်္ဂလာပါရှင်လွတ်လပ်တဲ့အာရှတန်အာဆီယံညနေပိုင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရောင်းမယ်ရှင်အေရီတိုင်းရေကြီးမြို့နယ်မှာစီမင်သားရေးဝန်ထမ်း3ဦးကိုလုတ်ပိုင်ခွင့်အာဏာအလွဲသုံးဆောင်မှုနဲ့ဖမ်းဆီးစစ်ဆေးနေတယ်လို့သိရပါတယ်ရေကြီးမြို့နယ်စီမင်သားရေးကော်မတီဥက္ကဋ္ဌဦးကျော်စင်မို့လက်ထောက်ညွှန်ကြားရေးမှူးဦးသိန်းလွင်ဒုညွှန်ကြားရေးမှူးဦးတက်နိုင်ဝင်းနဲ့တာဝန်ခံအင်ဂျင်နီယာဦးဝင်းကိုတို့ကိုအမှုဖွင့်စစ်ဆေးနေတာလို့တန်းလွတ်တော်ကိုယ်စားလှယ်ဦးမြင့်ညွန့်ကပြောပါတယ်2019-2018 ဘဏ္ဍာရေးနှစ်အတွက်ဆောက်လုပ်ရေးလုပ်ငန်းစီမံကိန်းတွေမှာပြည်သူ့ဘဏ္ဍာချက်3,500ကိုကိုကျိုးစည်းဝအတွက်ရယူခဲ့တဲ့ဆိုပြီးတိုင်းဆိုရအဖွဲ့နဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်စီတိုင်ကြားခံထားရတာဖြစ်ပါတယ်ရှင်။ဂျာပြည့်ရွေးကောက်ပွဲမှာရန်ကုန်တိုင်းစိတ်ကဲမြို့နယ်မဲဆန္ဒနယ်ကိုတရီထားစောင့်ကြည့်ရမယ်လို့ NLD ပါတီဗဟိုသုတေသနအဖွဲ့ကပြောလိုက်ပါတယ်။NLD ဆိုရလက်ထက်မှာအပြောင်းလဲမလိုလားတဲ့အရာရှိကြီးတွေရှိနေပြီးစိတ်ကဲမြို့နယ်ဟာလည်းဝန်ထမ်းအများစုနေထိုင်ကြတဲ့အတွက်တတိထားဆောင်ကြည့်ရမယ်လို့ NLD သူရတနာအဖွဲ့ကဦးမျိုးရန်အောင်သိန်းကအားဖြင့်ကိုပြောပါရယ်2015ရွေးကောက်ပွဲတုန်းက NLD ပါတီရှုံးနေခဲ့တဲ့ရှမ်းပြည်နယ်မှာလာမယ့်ဂျားပြည့်ရွေးကောက်ပွဲအနိုင်ရနိုင်ခြင်းရှိတယ်လို့လည်းဦးမျိုးရန်အောင်သိန်းကပြောပါရယ်မလေးတိုင်းဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကတော့ဘာသာစကားနားလည်မှုအားနည်းတာနဲ့ဖိအားတွေရှိနေတာကြောင့်ရှမ်းနယ်ရင်ခိုင်ဒေသတွေမှာ NLD ပါတီအနိုင်ရဖို့ရခိုင်လုံးနဲ့တယ်လို့ပြီးခဲ့တဲ့ရက်ပိုင်းကပြောဆိုထားပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းနမတူမြို့နယ်မှာ SSPP ရှမ်းပြည်တက်မတော်မြောက်ပိုင်းနဲ့ TNLA တအံအမျိုးသားလူမျိုးရေးအဖွဲ့ပူးပေါင်းစစ်ကြောင်းနဲ့ RCSS ရှမ်းပြည်တက်မတော်တောင်ပိုင်းတပ်တွေကြားစစ်ရေးတင်းမာနေပါတယ်။ပြီးခဲ့တဲ့3ရက်လောက်ကနမတူမြို့နယ်မုံရင်ကျေးရွာအနီးတစ်ဝိုက်ကို RCSS တပ်ဖွဲ့တစ်ဖွဲ့ရောက်ရှိလာပြီးတဲ့နောက်ဒီနေ့မနက်ပိုင်းမှာလက်နက်ကြီးပစ်ခတ်တံတွေကြားရတာလို့ဒေသခံတွေကပြောပါတယ်။တဖက်ရင်ဆိုင်တိုက်ပွဲဖြစ်တာမဟုတ်သေးပဲ RCSS တပ်တွေမုံရင်ရွာဘက်တက်လာတာကို6လမ်းပစ်ခတ်တာလို့လည်းသိရပါဗျ။မနေ့ကလည်း SSPP TNLA ပူးပေါင်းအဖွဲ့နဲ့ RCSS အဖွဲ့ကြားတီဘောမြို့နယ်လွယ်လက်တောင်ကျောတဝိုက်မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ TNLA ကသတင်းထုတ်ပြန်ထားပါဗျရှင်။ PNLO ပအုပ်အမျိုးသားလူမျိုးရေးအဖွဲ့အခြေစိုက်တဲ့ချမ်းပြည်တောင်ပိုင်းမောင်မယ်မြို့နယ်ဂရုကြီးဒေသကိုချမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSC တပ်တွေဝင်ရောက်လာတဲ့အတွက်ဒေသခံတွေစိုးရိမ်နေကြပါဗျ။ပေါ်လူမျိုးအများစုနေထိုင်တဲ့ဂရုကြီးဒေသနာဟိကျေးရွာမှာပြီးခဲ့တဲ့2019ခုနှစ်ကနှစ်ဖက်နယ်မြေအငင်းပွားမှုဖြစ်ခဲ့ပါတယ်။လောလောဆယ်တိုက်ပွဲတွေမဖြစ်အောင်ညှိနှိုင်းနေကြတယ်လို့ PNL တာဝန်ရှိသူတွေက RFA ကိုပြောပါတယ်။ RCSS တာဝန်ရှိသူတွေကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေကြားတာမျိုးမရှိခဲ့ပါဘူး။ PNL နဲ့ RCSS နှစ်ဖွဲ့စလုံးဟာ NCA အပြည့်အစုံစာချုပ်လက်မှတ်ထိုးထားတဲ့အဖွဲ့တွေဖြစ်ကြပါရဲ့ရှင်။ထိုင်းနိုင်ငံဘန်ကောက်မဲဆောက်အဝေးပြေးလမ်းမှာအော်တိုဘာလ22ရက်နေ့ကမြန်မာအလုပ်သမားတွေစီးလာတဲ့ကားတစီးယာဉ်မတော်တဆမှုဖြစ်ပွားခဲ့တဲ့အတွက်ထိုင်းနိုင်ငံသားယာဉ်မောင်းနဲ့မြန်မာအလုပ်သမား10ယောက်တေဆုံးပြီး9ယောက်ကအရေးပေါ်ကုသမှုခံယူနေရပါတယ်။တေဆုံးသူတွေဟာမီးလောင်ခံခဲ့ရတာမို့ဘဇူဘဲဝါကွဲပြားအောင်မျိုးရိုးဗီဇကိုစစ်ဆေးပြီးမှတကြုံမယ်လို့ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ယုံကပြောပါတယ်။မီးလောင်တေဆုံးသွားတဲ့အထက်က2ယောက်နဲ့အရေးပေါ်ဆေးကုသနေရသူတွေက2ယောက်ရဲ့ကိုယ်ရေးအချက်အလက်တွေမရသေးသလိုမိသားစုနဲ့လည်းဆက်သွယ်မရသေးဘူးလို့သိရပါတယ်။ဒီလိုသမားတွေအတွက်ကားအာမခံနဲ့လူမှုဖူလုံရေးအာမခံတွေရအောင်မြန်မာတန်ရုံးကကူညီပေးသွားမယ်လို့လည်းသိရပါတယ်ရှင်။မလေးရှားနိုင်ငံမှာလူကုန်ကူးမှုနဲ့ဖမ်းဆီးခံနေရတဲ့အမျိုးသမီးတဦးပါဝင်မြန်မာနိုင်ငံသား3ဦးကိုကွာလာလမ်ပူတရားရုံးကဒီနေ့ထောင်ဒဏ်2နှစ်စီချမှတ်လိုက်ပါတယ်။သူတို့ဟာအသက်17နှစ်ကနေ20အကြာမှရှိတဲ့မြန်မာနိုင်ငံသား11ဦးကိုလူကုန်ကူးခဲ့မှုနဲ့2019ဇွန်လကဖမ်းဆီးခံခဲ့ရတာပါ။မလေးရှားနိုင်ငံရဲ့လူကုန်ကူးမှုတိုက်ဖျက်ရေးနဲ့တရားမဝင်ရွှေ့ပြောင်းနေထိုင်သူတွေကိုခိုးသွင်းမှုတိုက်ဖျက်ရေးဥပဒေအရအများဆုံးထောင်ဒဏ်15နှစ်အထိချမှတ်နိုင်တယ်လို့သိရပါပါတယ်ရှင်။ထိုင်း၊မလေးရှား၊အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအစိုးရတွေအနေနဲ့ရိုဟင်ဂျာဒုက္ခသည်တွေလူကုန်ကူးခံရတဲ့ဘေးကလွတ်မြောက်လာသူတွေကိုကာကွယ်စောင့်ရှောက်ရေးအတွက် Fortified Rights လူခွင့်ရေးစောင့်ကြည့်ရေးအဖွဲ့ကတိုက်တွန်းလိုက်ပါတယ်။ရိုဟင်ဂျာမွတ်စလင်တွေအပေါ်ရက်ဆက်ကြမ်းကြုတ်မှုနဲ့လူကုန်ကူးခြင်းလို့နာမည်ပေးထားတဲ့သုတေသနစာရန်တစောင်းကို Fortified Rights အဖွဲ့ကဒီကနေ့ထုတ်ပြန်လိုက်တာပါဒီစာရန်မှာမြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးပြီးအဲ့ဒီကနေတဆင့်ထိုင်းနဲ့မလေးရှားကိုဆက်ပြီးထွက်ခွာကြတဲ့ရိုဟင်ဂျာဒုက္ခသည်တွေအကြောင်းကို Fortified Rights အဖွဲ့ကစုဆောင်းပြီးရေးသားထားတာဖြစ်ပါတယ်ရှင်ဒီကနေ့ညနေခင်းသတင်းတွေကတော့ဒီလောက်ပါပဲရှင်အားဖေကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မဂျူလိုင်းမျိုးပါ